လောကမှာကျွန်တော်တို့မအောင်မြင်နေတဲ့သူတွေစီမှာစင်ကြီးတွေနဲ့ပြည့်နေပါတယ်ကျွန်တော်ကိုယ်တိုင်လည်းဟိုတုန်းကစင်ကြီးတွေနဲ့ပဲနေထိုင်ခဲ့ပါတယ်စင်ကြီးတွေပဲပေးခဲ့တယ်ဒါကြောင့်မလို့ရောက်တင်သလောက်မရောက်ခဲ့ဘူးလိုချင်တာတွေမရခဲ့ဘူးအဲ့တော့ဒီနေ့တော့ကျွန်တော်အရန်အရေးကြီးတဲ့အတွက်စင်ကြီးဆိုတဲ့လိညာမှုတွေကကိုဘလို့နောက်ပြန်ဆွဲနေတယ်အဲ့ဒီစင်ကြီးတွေကိုကြော်လွှားပြီးတော့မှကိုယ့်ရဲ့ဘဝမှာလိုချင်တာတွေရဖို့အောင်မြင်မှုတွေရဖို့အတွက်ဘလို့လုပ်အောင်လဲဆိုတော့နီလန်းတွေကျွန်တော်မျှဝေတော့မှာဖြစ်တဲ့အတွက်အရန်အရေးကြီးပါတယ်ဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးပါအဲ့တော့ကျွန်တော်ငယ်ငယ်တုန်းကကျွန်တော်စင်ကြီးတွေပဲပြီးခဲ့တယ်နော်ဥမာတွေနဲ့ပြောရမယ်ဆိုလို့ရှိရင်ငါကတခြားသူတွေလိုမတော်ပါဘူးကွာအဲ့တော့ငါဘာလို့ဖြစ်လာမှာမဟုတ်ဘူးငါရဲ့မိဘတွေကလည်းမချမ်းသာကြဘူးမချမ်းသာတဲ့အတွက်ငါ့ကိုဘာမှ support မပေးနိုင်တဲ့အတွက်ငါ့ဘဝမှာအောင်မြင်မှုတွေရဖို့ဆိုတာမဖြစ်နိုင်ဘူးမလွယ်ဘူးငါရွာလာတဲ့တောသားလေးတယောက်ပါငါဘာမှသိတာမဟုတ်ဘူးအဲ့တော့ငါမသိဘဲနဲ့ဘာတွေလုပ်လို့ရမှာလဲအဲ့တော့ငါကတခြားတငယ်ချင်းတွေလိုမျိုး international school တွေမှာငါမတက်ခဲ့ရဘူးနော် university တွေလည်းမ join ခဲ့ရတဲ့အတွက်ငါမှာမြင့်မားတဲ့ပညာရေးလည်းမရှိဘူးငါဘယ်လိုဖြစ်နိုင်မှာလဲဒီလိုမျိုးစင်ကြီးတွေကျွန်တော်ကိုတောက်လျှောက်ပေးခဲ့တယ်အဲ့တော့အဲ့လိုစင်ကြီးပေးတဲ့အခါမှာဘာဖြစ်လဲဆိုတော့ကျွန်တော်မှလှုပ်ရှားတွေမရှိတော့ဘူးနော်လှုပ်ရှားတွေမရှိတော့ဘူးအခက်အခဲတွေပဲမြင်တယ်ဘာပဲလုပ် difficulties เนาะအခက်အခဲတွေပဲမြင်တယ် solution လို့ခေါ်တဲ့ဖြေရှင်းချက်တွေကိုမမြင်တော့မဖြေရှင်းဖြစ်တော့ဘူးမဖြေရှင်းဖြစ်တော့ဘယ်မှမရောက်တော့ဘူးနောက်တော့ကျွန်တော်နားလည်သွားတာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့စင်ကြီးတွေဆိုတာက excuses are lines စင်ကြီးတွေဆိုတာကအလိမ်အညာတွေကိုပြန်ပြီးတော့မှလိမ်ညာနေတဲ့အရာတွေပြီးတော့အောင်မြင်မှုဒါမှမဟုတ်ကိုလိုချင်တဲ့နေရာနဲ့ကိုယ်တိုင်းပြန်တားဆီးထားတဲ့ barrier အတားအဆီးတွေဒီစင်ကြီးတွေဆိုတော့ကျွန်တော်နားလည်သွားတယ်အဲ့တော့ကျွန်တော်ဘာလုပ်လဲဆိုတော့စင်ကြီးပေးတာတွေကိုကျွန်တော်ရက်လိုက်တယ်စင်ကြီးတွေအစကိုကျွန်တော်ဘာလုပ်လဲဆိုတော့ solutions လို့ခေါ်တဲ့ဖြေရှင်းချက်တွေကိုပဲကျွန်တော်ရှာတော့တယ်အဲ့တော့ဥပမာနဲ့ပြောရမယ်ဆိုလို့ရှိရင် okay အဲ့တော့ငါကတခြားတငယ်ချင်းတွေလိုတခြားလူတွေလိုမျိုး higher education မရှိဘူး international university တွေမှာမတက်ခဲ့ရဘူးအဲ့ဒါဆိုလို့ရှိရင်အဲ့ဒီကောင်ကိုစင်ကြီးပေးမလားဒါမှမဟုတ်ငါလေ့လာလို့ရတဲ့အရာတွေလေ့လာမလားကိုယ့်ရဲ့ဘဝအတွေ့အကြုံတွေကနေပြီးတော့မှလေ့လာမလားနော်အဲ့တော့ငါရဲ့မိဘတွေကမချမ်းသာနိုင်ဘူးငါ့ကို support ပေးနိုင်မှာမဟုတ်ဘူးအဲ့ဒါဆိုလို့ရှိရင်ကို support ပြန်ပေးလို့မရဘူးလားနော်ကို support ပြန်ပေးတော့မှပေးလို့မရဘူးလားအဲ့တော့ငါမှာ network မရှိဘူးငါမှာအပေါင်းအသင်းကောင်းတွေမရှိဘူးတော်တဲ့သူတွေငါနဲ့တူတူရှိမနေဘူးအဲ့ဒါဆိုလို့ရှိရင်ကိုပြန်ပြီးတော့မှ support ပေးလို့မရဘူးလားနော်ကိုတယောက်တည်းပဲလုံးပန်းလို့မရဘူးလားဒါမျိုးတွေကျွန်တော်ကိုစင်ကြီးပေးတာတွေရက်ပြီးတော့မှအဲ့ဒီစကားတွေပြန်ပြောတဲ့အခါမှာဘာဖြစ်လာလဲဆိုတော့နီးလန်းတွေရလာ solution တွေရလာတယ်အဲ့တော့အခုဒီဗီဒီယိုကြည့်နေတဲ့ကျွန်တော်လူငယ်ကျွန်တော်မိတ်ဆွေတွေဒီလဲစင်ကြီးတွေပေးနေအောင်မယ်ဆိုလို့ရှိရင်တော့ကိုနဲ့အောင်မြင်မှုရဲ့ကြားတွေကိုကိုယ်တိုင်အတားအဆီးတွေတီးဆောက်နေတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဲ့ဒီစင်ကြီးတွေပေးတာတွေရက်ဖို့အတွက်ကျွန်တော်နီးလန်း၃ခုကိုကျွန်တော်မျှဝေမယ်အဲ့ဒီနီးလန်း၃ခုကလည်းအားလုံးသိတဲ့အတိုင်းပဲကျွန်တော်ကိုယ်တိုင်ကျင့်သုံးနေတဲ့အရာ၃ခုပါအဲ့တော့နံပါတ်1နီလန်းတော့ဗာလဲဆိုတော့ do it now အခုချက်ချင်းလုပ်ပါအချိန်တစ်ခုစောင့်မနေပါနဲ့အချိန်တစ်ခုရောက်ရင်ငါပို့ပြီးတော့မှအဆင်ပြေလာလိမ့်မယ်အချိန်တစ်ခုရောက်ရင်ငါပြည့်စုံလာလိမ့်မယ်ပြည့်စုံမှစတော့မယ်အဲ့တော့ငါခုမစသေးဘူးမနေ့ဖြန်မှစမယ်ဆိုတာမျိုးမလုပ်ဖဲနဲ့အခုချက်ချင်းလုပ်ပါလုပ်စရာတွေကိုအခုချက်ချင်းလုပ်ပါ do it now စင်ကြီးမပေးပါနဲ့เนาะအဲ့တော့စင်ကြီးတွေပေးမယ်ဆိုလို့ရှိရင်တော့လုပ်ဖြစ်မှာမဟုတ်ဘူးအဲ့တော့ဘာပဲလုပ်ဆရာရှိလုပ်ပါเนาะကျွန်တော်ဆိုလို့ရှိရင်ဆရာကြီးတယောက်ရဲ့စကားလေးတခုကျွန်တော်မှတ်သားဘူးတယ်အဲ့ဒါပါလဲဆိုတော့ဘာပဲလုပ်လောကွာတယ်အဲ့တော့တယောက်ကပြန်ပြီးတယ်လောတယ်ဆိုလို့ရှိရင်မှားမသွားနိုင်ဘူးလားအဲ့ဆရာကြီးပြန်ပြောတာမှားသွားရင်မလုပ်ရသေးတဲ့သူတွေထက်ပို့ပြီးတော့မှကိုကနီးလန်းတွေပို့သိတယ်မှန်ကန်စရာနီးလန်းတွေသိတယ်ဒါကြောင့်မလို့ဘာပဲလုပ်အခုချက်ချင်းလုပ်လောပြီးမှားရင်ပြန်ပြင်အမားတွေနေပြန်လိမ့်လားဒါမျိုးကျွန်တော်တို့လုပ်ဖို့အရေးကြီးတယ်ဒါနံပါတ်1နီးလန်းနံပါတ်2ကတော့ခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပဲအမားတွေကနေပြီးတော့မှစက်တိုက်လိမ့်လာပါနော်ကျွန်တော်ဆိုလို့ရှိရင်လည်းအခုဟလာဒီအပိုင်းတွင်ကိုကျွန်တော်သိန်းရာပေါင်းများစွာကျွန်တော်ဆုံးရှုံးထားတဲ့အမှားတွေရှိခဲ့တယ်အဲ့တော့အဲ့ဒီအမှားတွေရဲ့နေကျွန်တော်ဘာလုပ်နေရလဲဆိုပြီးတော့မှပြန်ပြီးတော့မှလေ့လာနေတယ်နော်အဲ့တော့တချို့သောအမှားတွေကတိတ်ကိုဈေးကြီးတယ်ဈေးကြီးလေတန်ဖိုးကြီးလေပဲနော်အဲ့တော့တန်ဖိုးနည်းတဲ့အမှားတွေဆိုလို့ရှိရင်ကိုယ့်အတွက်သင်ခန်းစာကြီးမားမရဘူးရောက်မို့ကျွန်တော်တို့အမှားတွေကနေလေ့လာအမားတစ်ခုလုံးပြီးပြီဆိုလို့ရှိရင်ထိုင်ပြီးတော့မှစိတ်ညစ်ဒေါသထွက်ကိုနောင်တတွေရကိုမကြည်မနဲ့ဖြစ်နေမယ်ဆိုတော့โอเคအဲ့တော့ဒီအမှားတွေကနေငါအတွက်ဘာသင်ခန်းစာတွေရလဲငါဘာရလိုက်တယ်လဲဒါကိုကျွန်တော်တို့ကသုံးသပ်ရမှာအဲ့ဒီထဲနေပြီးတော့မှလေ့လာရမှာဟလာကျွန်တော်ဆိုလို့ရှိရင်လည်းရင်တော့အဲ့တိုင်းပဲတစ်ခုမှားသွားပြီဆိုလို့ရှိရင်တစ်ဖြစ်တောက်နဲ့အဲ့ဒီထဲမှာပဲဝဲလေခန့်တယ်
အဲ့ထက်မှပဲနေနေတာနော်ငါအဲ့လိုလုပ်လိုက်တာငါမှားပါပြီငါတော်တော်ညံ့တဲ့ကောင်ဒါမျိုးကျွန်တော်တို့ကိုယ့်ကိုယ်ကိုပြန်ပြောပြီးတော့မှနေခဲ့အဲ့တော့အမားတွေကနေပြီးတော့မှလေ့လာသင်ယူတတ်ဖို့လိုတယ်နောက်ဆုံးနည်းလမ်းကတော့ကျွန်တော်တို့ဘာပဲလုပ် solutions လို့ခေါ်တဲ့ဖြေရှင်းချက်တွေအပေါ်မှာပဲအာရုံစိုက်ပါတော့ဒါကျွန်တော်ခဏပြောတယ်ကျွန်တော်သင်တန်းတိုင်းမှာလည်းပြောတယ် coaching session တွေပေးတဲ့အချိန်မှာလည်းကျွန်တော်ပြောတယ် solution ကပါလဲဒါကိုပဲကျွန်တော်တို့အာရုံစိုက်အဲ့တော့မအောင်မြင်တဲ့သူတော်တော်များများကဘယ်အပေါ်မှာအာရုံစိုက်လဲဆိုတော့အခက်အခဲတွေပြဿနာတွေအပေါ်မှာပဲအာရုံစိုက်လေးရှိတယ်တခုခုစလုပ်တော့မယ်ဆိုလို့ရှိရင်ဟာဒါကြီးခက်လိုက်တာဒီဟာကြီးတော့ဒီခက်ခဲကြီးရှိတယ်ဒီပြဿနာကြီးရှိတယ်ဒီပြဿနာကြီးအပေါ်မှာပဲအာယုံစိုက်နေတာဖြစ်တဲ့အတွက်ဘာဖြစ်လဲဆိုတော့မလုပ်ဖြစ်တော့အဲ့တော့ solution လို့ခေါ်တဲ့ဖြေရှင်းချက်အပေါ်မှာအာယုံစိုက်ပါဥပမာအနေနဲ့ကျွန်တော်တခုခုလိုချင်တော့တခုခုလုပ်လိုက်တယ်လုပ်တဲ့အခါမှာအဲ့မှာပြဿနာတွေအများကြီးရှိတယ်အဲ့လမ်းကြောင်းပေါ်မှာအဲ့ဒီအရာကိုရဖို့အတွက်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီအရာတွေပေါ်မှာအာယုံမစိုက်ဘဲနဲ့ဘယ်လိုဖြေရှင်းချက်တွေရှိမလဲပြဿနာတွေအစားဖြေရှင်းချက်တွေကိုပဲကျွန်တော်တို့အာယုံစိုက်ပါအဲ့တော့ဒါကတော့ကျွန်တော်တို့စင်ကြီးတွေနဲပြီးတော့မှတကယ် action ယူတော့မဲ့သူတွေအတွက်ကိုကျွန်တော်မျှဝေတဲ့အကြောင်းရင်း၃ခုပါနီလန်၃ခုပါအဲ့တော့အခုဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေတွေဒီကနောက် excuse လို့ခေါ်တဲ့စင်ကြီးတွေပဲပေးတော့မလားဒါမှမဟုတ် success money health ဒါတွေကျွန်တော်တို့အောင်မြင်မှုတွေငွေကြေးတွေကြီးပွားတိုးတက်မှုတွေကျွန်တော်တို့ရှာတော့မလားဆိုတာကိုယ်တိုင်ဆုံးဖြတ်ပါဒီကြောင်းကနေဗီဒီယိုမှာအခရီးဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေဟာအကျိုးစုံတရားရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကိုယ့်အတွက်ဘာရလိုက်တယ်လဲဆိုတော့ကိုမမှတစ်ချက်လောက်ရေးလို့ရရင်ရေးပြပါဦးဒီဗီဒီယိုဆုံးဖြတ်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုညံလင်းအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေShe's a